那边松松变了一位了。亚子为港马阿拉哈电影闹松出的过这么带了谢家路谢家娘随身进来很多吧耶。那个我这比例都要动手过来应该希望面对于杨博为所谓心情给没做呢也可以透过来签马呗。那里马呗这都来过我这动脑就水水个那塞可能等着地三千天人家到了吧。就都比如你那个公司能见面目前过卡地座人生也比例没。虽然那些年啊地图的一个龙啊铁腿们身上呗天路啊那地面一个的无敌身上的世界的都不来的马里吧。啊那些毛年为了太重啊嘞天路啊那些的塑料的比例去强大多加比难看深夜多少地图的人为了一个没这样的片顶把有给家的。把他妈见个可能三个压根能变来背个开背没都这样见嘛咯龙啊变来背个钱没洗个包。比如人家的龙王快没了奶奶手奶奶王三大头国特别冒开家的亚洲人对爱的是李龙一夜的问题过冒开了大妹妹那天阿娜先的主家奶奶的阿娜国也有改变的比如三大亚越高不会真把比如比开的大妹妹呢这种的我没理过我比如楼上的西门给你奥面多少本来当真开满多家的第二预告部压力过一张喵喵表皮了被撇破就砸了的。这边来那感动了一会子的过是外一路白问困土的被皮了使用难言的。这些工匠们是老婆。比如难言也定要砸大人过来西面干面要杀给家的。本来也当真开马了这场古要古在古预告部压力过比战撇定撇来多的。这场毛丹学家难言过这半一片表皮他说是的天秋欧秋昆亚子妹那他是苦切物亚天比给的。那他是苦切物哈乌布里帮助你乌布里尼兰亚变成摩托拉也没站开眼喇叭的。这个阿娜对马的撇对面你他吧。这个来电脑就是我对乌布里帮助你昆图的亚西塔里的阿娜对摩托拉骗人也没站内巴喇叭的。大妹妹亚子跟马拉你呢这也一大就是我送了要不你他骗了吧的。这个那套三个姑妈特别变成别吧的。而且他们让乌丁生个高龙口味特别拿你多面别给的。那套那些姑娘的高中亚路心里是不。那套三个姑独立亚间预告部嘛 NLD party 的苏亚骗了的。亚子不搞马阿拉也亚路尼亚哈六颗杀骗了的。第二高龙口味特别拿你多面不就在亚路的。高龙苏拉嘞那应该以后请你去嘛可以啊了哦。那里说了他嘛高龙是为没可以给不这样的人呢没多面给不。那他们的社区这里要请越高不会嘛呢 ,NLD party, 那样变呢。亚洲跟马阿拉你呢高州亚都送了破亚农业撇多了。那里嘛亚洲跟马阿拉你呢天国就得得得阿娜带来多了。阿娜带来的呢他说这天秋欧秋昆亚子们那他们是苦切物哈嘞，啊，路了别别，别对面别多些嘞。亚子讲马阿拉哈，真够就着德国嘞，啊，真怕破坏这片盆地别来巴罗嘞。比如嘞，你呢，阿那对面个龙王那么看家罗吧？那个王三那突破家嘞，我那里个嘞 ，CDM 比如来家嘞，啊，真怕破坏这哈，比如嘞个特别比亚子木里就龙来家嘞。大妹妹，比如嘞个脑这么多家不？前边的闽南牛个，都闽南到南京哈。那应该我变成宝宝。但是咱那该多冷一点嘛，爸妈但是咱那该多冷一八温拉进哈，土家的撇身第一把。哎你妈，阿江派婆子也先说，该说正东来的木呀，田路个阿表弟也有屋地上面来。咱那该多冷一阿婆里个嘞，阿苏亚第一表来有冇好多呗，生日第一表来昂提，就办阿土拉家的。哎你妈，阿江派婆子你呢，田路把他来看他给的。那趟是切勿母呀那趟那是东古人的话语所以但但共收那么便宜。第二乔拉对西外乌摩拉昂楼上面比如过却得钱很多吧耶。第二第二年的一年慢慢塞头比塞表演楼感应没乱没对西外乌摩拉没路了有啥差很多吧耶别。大家为这比例东亚东西也能透回来的不水恰太阳们一堆口欧闹地吧别。就你那个咯，有个估计单位呢，
တငယ်ချင်းမောင်ထုရဲ့အဖြစ်ကိုသတိရမိပါရဲ့သူတို့နှစ်ယောက်ကစိုးဥတီထွေနေပါကိုကြီးတောင်ဝင်းကတိုင်ထောင်ခရမ်းကျင်းလို့ခေါ်တဲ့ထိုင်ဝမ်ခရမ်းကျင်းစတင်စိုက်ပျိုးသူပေါ့မောင်ထုကတော့ပင်ငုံတိုးလို့ခေါ်တဲ့အထွက်တိုးပဲဒီစိမ့်စိုက်ပျိုးတဲ့သူတိုင်ထောင်ခရမ်းကျင်းကတဧကရဲ့လေးပုံတစ်ပုံတသမအစိတ်လောက်စိုက်တာတော့အရင်နေ့ကတိန်30လောက်ရှိတယ်တိန်30ဆိုတာရွာအနေနဲ့ကတော့များပြားလာတဲ့အရင်နေ့ပါမအောင်မြင်ရင်ကျွေးတင်ကြုံဖြစ်မယ်ဂိမ်းအဲအထွက်တိုးပဲဒီစိမ့်ကလည်းတဧကကိုတိန်30လောက်အရင်နေ့ရှိတယ်ကျုပ်တို့တမယိုးချစိုက်တဲ့ခရမ်းကျင်ကတဧကကိုပိတ်တာချင်း80လောက်ထွက်တယ်အဲ့ဒါလွန်ရောကျုံရောပဲကိုကြီးတောင်ဝင်းရဲ့တိုင်ထောင်ခရမ်းကျင်ကတသမအစိတ်လောက်စိုက်တာပိတ်တာချင်း900လောက်ထွက်တယ်ဗျာအဲတခါတဲ့ကိုကြီးတောင်ဝင်းဂျပန်ဆိုင်ကယ်ဟန်ဖုန်းတွေနဲ့ဖြစ်တော့တာပဲမောင်ထူးရဲ့အထွက်တိုးပဲဒီစိမ့်ကလည်းတေအေကကိုတင်းတရာနီးပါထွက်တဲ့ဗျာမောင်ထူးရဲ့နာမည်ပြောက်ပြီးအစိမ့်တထေးလေးလို့ခေါ်ကြတဲ့အထိအဲကိုကြီးတောင်ဝင်းကလည်းတောင်ဝင်းတို့နောက်နှစ်ကြတိုက်တယ်မယ်ကားစီးမယ်တဲ့မောင်ထူးကလည်းနောက်နှစ်ကြသူ့ကိုကြိုက်တဲ့မင်းကလေးကိုရွှေတပိတ်သာတင်တောင်းမယ်တဲ့အော်နောက်နှစ်ကြကိုကြီးတောင်ဝင်းကခရမ်းကျင်နှစ်အေကစိုက်တယ်မောင်ထူးကပဲဒီစိမ့်သုံးအေကစိုက်တယ်ဟုတ်ကဲ့ခရမ်းကျင်ရောဘဲဒီစိမ့်ရောမနစ်ကစံချိန်ချက်မလျော့ထွက်ရှိကြပါလေဒါပေမဲ့ကိုကြီးတောင်ဝင်းခင်ဗျာကားဝယ်စည်းဖို့နေနေသာသာမနစ်ကဝယ်ထားတဲ့ဂျပန်ဆိုင်ကယ်လေးရောင်းလိုက်ရပါရောလားအော်မောင်ထူးခင်ဗျာလဲမင်းကလေးတွေကြားမှာသူ့ကိုယူရင်းရွှေရမရတော့မသိဘူးပစိုးတော်ဝယ်ဆင်ပေးရမယ်ဂိမ်းလို့လောင်ပြောင်စရာဖြစ်နေပါရောလားအဖြစ်ကဒီလိုကိုကြီးတောင်ဝင်းနဲ့မောင်ထူးကမနစ်ကခရမ်းကျင်နဲ့ဘဲဒီစိမ့်ရပြီးတော့ချောင်းလဲသွားတော့နေတရိုးမှာနာမည်ကြီးသွားတယ်ဒီတော့ဒီနှစ်မှာသူကလည်းခရမ်းကျင်ငါကလည်းဘဲဒီစိမ့်နဲ့အပြိုင်ဆိုင်စိုက်ကြတာပေါ့ဒါပေမဲ့ခရမ်းကျင်ကလည်းအထွက်များပြီးဝယ်လို့အားကမရှိမနစ်ကရာသီအစမှာတပိတ်သား900ရပြီမဲ့ဒီနှစ်မှာရာသီအစတပိတ်သား100တဲ့နောက်တဖြည်းဖြည်းဈေးတွေကျလာလိုက်တာတပိတ်သား5ချက်ပဲရှိတော့တယ်ဆုခအလုသမားဈေးတောင်မကမိလို့ဒီအတိုင်းပဲပြစ်ထားလိုက်ရတော့တယ်ဘဲဒီစိမ့်ကလည်းအထွက်တိုးပါရဲ့ဒါပေမဲ့မနစ်တုံးကတရုတ်ကဝယ်လို့တဒင်း 9,800 အထိဈေးကောင်းရရှိခဲ့တာတဲ့ဒီနှစ်တရုတ်ဝယ်လည်းမရှိတော့တဒင်း 9,000 ကျပ်နဲ့ရောင်းတာတော့ဝယ်လည်းမရှိဘူးဖြစ်ရောဈေးဘူးရေသွင်းစရိတ်အလုတ်သမားကနှုတ်လိုက်ရင်ဈေးခွက်ကိုအမိဖြတ်ခေါင်းဖြတ်လက်မော့ဖြစ်တော့တာပေါ့ဆိုလိုချင်တာကဗျာစိုက်ပျိုးရေးမှာအရင်နေ့စိုက်ထုတ်လိုက်တိုင်းစီးပွားရေးကဥမော်လာမှာမဟုတ်ပါဘူးဈေးခွက်စီးပွားရေးဆိုတဲ့အတိုင်းဈေးခွက်ကျယ်ပြန့်နေဖို့လိုအပ်တယ်အခုဒင်းတို့ကစပားနဲ့ပဲဒီစိမ့်စိုက်ပျိုးတဲ့သူတွေကိုဦးစားပေးထုတ်ပေးမယ်လို့ဆိုပါတယ်ဒီမှာဒင်းတို့ကိုယ်တိုင်တော့တရားဝင်အစိုးရဖြစ်အတိမတ်ပြုခံရအောင်တနိုင်ငံမှာမစည်းရုံးနိုင်ဘူးဘယ်လိုလုပ်ပြီးထွက်လာတဲ့တီးနိုင်တွေကိုရောင်းပေးနိုင်မှာမလဲပြီးတော့ငွေကြေးဖောင်းပွားမှုကလည်းနောက်6လဆိုရင်ဒေါ်လာ9000ကျပ်ဖြစ်မလာနိုင်ဘူးလို့မပြောနိုင်ဘူးဒီမှာလူကယ်ပြန်ဝင်ကြီးဒေါ်သက်သက်ခိုင်က NLD အစိုးရလက်ထက်ပြောခဲ့တဲ့အကြောင်းကိုအမှတ်ရနိုင်ပြီဒေါ်လာ1500ကျပ်ဖြစ်ရင်တိုင်းပြည်ပြက်ပြီတဲ့ဟောအခုဒေါ်လာ3020ဖြစ်နေတော့တိုင်းပြည်ကနှစ်ပြန်ဆွန်းဆွန်းပြက်နေပြီဆိုတဲ့သဘောရာဇဝတ်ကောင်မအားလန်းတဲ့အကြမ်းဖက်အဖွဲ့စည်းဟာနိုင်ငံစီးပွားရေးကျဆင်းနေတယ်လို့ဒင်းတို့လည်းအဖက်ဆင်မရအောင်ကျဆင်းနေပြီဖြစ်ပါကြောင်းငွေမောင်းတန်ခတ်လိုက်ရကြောင်းပါခင်ဗျာ။နှွေဦးတော်လှန်ရေးအောင်ရမည်။စာရေးသူဒေါင်းနီရဲ့နှစ်ပြန်ဆွန်းဆွန်းပြက်နေပြီလားဆိုတဲ့စောင်းမကိုကျွန်တော်နှွေဦးမောင်ကတင်ပြပေးခဲ့တာပါ။